ရမျိုးသားစီယုံ KNU တမဟာတုံးနယ်မြေညောင်လေးပင်ခရိုင်မုံမြို့နယ်မှာရွာထဲကနေထွက်သွားဖို့ချင်းချောက်မောင်းတို့ချင်းခံရတဲ့ကြေးရွာ၅ပါးအထိရှိလာတယ်လို့လူမှုကူညီရေးအတင်းကပြောပါရယ်။ညောင်လေးပင်ခရိုင်မုံမြို့နယ်ကကြေးရွာတွေဖြစ်တဲ့ကျွန်းကုန်းတမခေါ်တောင်စုနောင်ကုန်းနဲ့ရံမျိုးအောင်စတဲ့ကြေးရွာတွေကဒေသခံတွေကိုစစ်ကောင်စီကချင်းချောက်မောင်းထုတ်ခဲ့တယ်လို့ညောင်လေးပင်ခရိုင်မုံမြို့နယ်ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူတဦးကပြောပါရယ်။စက်တင်ဘာလ23ရက်နေ့မှာစစ်ကောင်စီတပ်ကတမခေါ်တောင်စုကြေးရွာတွေနဲ့မနီမဝေးမှာရှိနေတဲ့နောင်ကုန်းကြေးရွာကဒေသခံတွေကိုရွာလုံးကျွတ်ထွက်သွားဖို့အတင်းကျပ်မောင်းထုတ်တဲ့အတွက်အင်ချီ169လုံးကလူဦးရေ945ဦးဟာတခြားဒေသကိုတင်းရှောင်ခဲကြရတယ်လို့ကရင်လူမှုရေးရာအဖွဲ့တာဝန်ရှိသူကပြောပါရယ်။စက်တင်ဘာလ23ရက်နေ့က KNU ပဟိုရဲ့တင်းထုတ်ပြန်ချက်ထဲမှာစက်တင်ဘာလ17ရက်နေ့မှာအာနာသိန်းအကြံဖက်စစ်ကောင်စီတကဘူကြီးအဆင့်ရှိသူဇေယလင်းကKNU မုံမြို့နယ်စီမံအုပ်ချုပ်မှုနယ်မြေအတွင်းရှိတမခေါ်နဲ့တောင်စုကျေးရွာရှိရမိရဖတွေကိုခေါ်တွေ့ပြီးပြည်သူတွေကိုရွာကနေထွက်သွားဖို့မထွက်ရင်ကျေးရွာနေအိမ်တွေကိုမီးရှို့ဖျက်ဆီးမယ်ဆိုပြီးချင်းချောက်ပြောဆိုခဲ့တယ်လို့ဖော်ပြထားပါတယ်။ဒါကြောင့်တမခေါ်ကျေးရွာရှိအင်ချီစု63စုကလူဦးရေစုစုပေါင်း334ကကြောင်ရွံ့ထိုင်းလန်ကရွာလုံးကျွတ်ထွက်ပြေးနေပြီးစစ်တောင်းမြစ်အနောက်ဘက်ကရှိနိုဘိုခီနဲ့အနီးနားရွာတွေမှာပြောင်းရွှေ့နေထိုင်နေကြရပါတယ်။တောင်စုရွာကဒေသခံတွေကတော့ KNU မုံမြို့နယ်တာဝန်ရှိခေါင်းဆောင်တွေရဲ့စီမံထိန်းသိမ်းမှုနဲ့ဆက်နေနေကြတယ်လို့သိရပါတယ်။အဲ့ဒီရွာတွေပြင်ကျွန်းကုန်းနဲ့ရံမျိုးအောင်ကဒေသခံတွေကိုလည်းစစ်ကောင်စီတပ်ကချင်းချောက်မောင်းထုတ်ခဲ့တယ်လို့မုံမြို့နယ်ကရင်လူမှုရေးရာအဖွဲ့ကတာဝန်ရှိသူရဲ့ပြောပြချက်အရသိရပါတယ်။